now to cool but non three time me halia taro. The children they are born on masturbation no be dobby but no be dobby solution that pleasure can me hama guilt pit me yo go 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 yeah shameful pit guilt pit there that'll be dollar shame. Ah I am the gong the con I don't know kanza yarek or relay we bring water. ดอกอะไรจ้าพาพากว่าล่ะเลยป่ะตรุกระแตของมงจอกล่ะถ้าจ้าตําหมูสุสัยดีเยเพรสเชอร์ล่ะวันนี้เนี่ยเสียเพรสเชอร์ปะปาดีกว่านั่นเนี่ยอธิกก็อ่อจมารู้เยเอเชียนคันทรีนี่มาဖြစ်တဲ့တဲ့ပြဿနာပေါ့เนาะဒီလူမှုပတ်ဝန်းကျင်မှာဒီလိန်အကြောင်းပြောကြပြီးလိန်အကြောင်းလိန်မှုကိစ္စတွေလောက်ကြပြီးဟဲဆိုရင်တော့မှာဒါနေ့ငယ်နဲ့လူရယ်လို့မြင်ကြတာဟုတ်အမှန်တကယ်ကတော့ဒါကတော့လူတယောက်နဲ့တယောက်မှာ
အတွေးလေးနဲ့အမှန်ကန်တဲ့အဲ practice လေးလုပ်ပြီဆိုလို့ရှိရင်တော့ဒါကကျမကြီးပဲလေနော်ကျမကြီးဆိုတဲ့အခါကျတော့တော်တော်များများကကြတော့အဲဒီလိုမျိုးလုပ်ပြီဆိုလို့ရှိရင်ဒါမကောင်းဘူးလို့ထင်ကြရပဲပြီးတဲ့အခါကျတော့ကိုယ့်ကိုဆက်ဆုပ်တာမျိုးတာဖြစ်တတ်ကြတာဒါကတော့ peer pressure နဲ့ဒီ society ရဲ့ influence ကြောင့်ပဲဖြစ်ပါတယ်ဆိုတော့နောက်တစ်ခုကကြတော့ပြောချင်တာကဘာလဲဆိုတော့အဲ့လိုမျိုးခုနကမစတာဘေးရှင်းလုပ်လိုက်တယ်ဆိုတော့အချို့အချိန်တွေမှာဟုတ်ပြီမဆက်ပဲရှင်းမလုပ်လို့ရှိရင်သူများတားသမီးကိုတွားပြီးတော့မနှိမ့်ရှင်းတာဖြစ်ဖြစ်ကုန်မှာပေါ့ဟုတ်တယ်မလားเนาะအဲ့တော့အဲသူများအဲ့တော့တချို့ဆိုလို့ရှိရင်ဒါအိမ်နောင်နေဆိုလို့ရှိရင်တော့မှเนาะအိမ်နောင်နေဆိုရင်တော့မှအမျိုးသားကတချို့မိန်းမတွေက complaint လုပ်ကြတယ်သူအမျိုးသားကဖုန်းနေကြည့်ပြီးတော့ masturbate လုပ်နေတယ်ဒါသူ့ကိုမချစ်တော့လို့လားဆိုပြီးတော့စိတ်ပူကြတာရှိတယ်အဲ့တော့အဲ့ဒီအချိန်မှာဖြစ်နိုင်တာကဘာလဲဆိုတော့အမျိုးသမီးတွေကဒီ sexual ဒီနဲ့ပတ်သက်ပြီးတော့သူတို့တွေမှာကအရင်မပွင့်လင်းကြတာလည်းရှိရဲเนาะမပွင့်လင်းကြအောင်နောက်ပြီးဆန်နောက်ကိုမထုတ်ဖို့ကြအောင်နောက်ပြီးခါကျတော့အမျိုးသားနဲ့အမျိုးသမီးဆိုစိတ်ဖြစ်တာအမျိုးသားတွေပိုဖြစ်တာများပြီးတော့အမျိုးသမီးတွေတိတ်မဖြစ်ကြအောင်လीเนาะမဖြစ်ကြတဲ့ခါကျတော့တချို့အမျိုးသားတွေကျတော့သူ့ရဲ့အမျိုးသမီးကိုအဲသူတို့ဒီလိုမျိုးဒိန်စိတ်ဖြစ်လာတဲ့အချိန်တိုင်းမှာတောင်းဆိုဖို့မတောင်းဆိုချင်ကြအောင်နေပေါ့တောင်းဆိုချင်ကြတဲ့အတွက်ကြောင့်သူနီးသူခံတဲ့ပဲဖြစ်ရှင်းလိုက်တိုင်းတွေလည်းရှိရပါမယ်အဲ့လိုပဲ couple တွေဆိုလဲအဲ့လိုပဲဒါအိမ်အောင်ပြုတ်ပြုတ်မပြုတ်ပြုတ် couple တွေဆိုလို့ရှိရင်လည်းတို့ဒါ hormone changes အရာသူ့ရဲ့ခန္ဓာကိုယ်လိုရချက်အရာဖြစ်လာတဲ့အချိန်မှာဒီပြောဖြစ်တိုင်းကိုသွားပြီးတော့တောင်းဆိုနေလို့မှမရတဲ့အချိန်တွေရှိရပဲလीเนาะအဲ့တော့သူ့ဟာနဲ့သူ့ဟန်နဲ့သူဖြည့်ရှင်းလိုက်ရလို့လည်းဖြစ်နိုင်တာပဲဆိုတဲ့အခါကျတော့ healthy relationship မှာmasturbation ဟာလည်းတင်းတဖုံတော့လည်းထောက်ကူပြုပါတယ်ဆိုတဲ့အခါကျတော့ခုနပြောလိုမျိုးအမျိုးသမီးရမလို့ချင်နေတဲ့အချိန်မှာအမျိုးသားကသွားတောင်းလိုက်ပြီလို့ပြဿနာဖြစ်တာကိုရှောင်မဲ့အစားဟိုနေကိုခံနဲ့ဖြစ်စင်းလိုက်တာကလည်းဒါကောင်းတဲ့အမှုချင်းတစ်ခုပဲလို့ဒါပြောလို့ရတာပေါ့နော်ဟုတ်တော့အဲ့ဆိုအမျိုးသမီးနေနေနဲ့လေကိုယ့်ယောက်ျားဒါလုံးလို့ငောက်မချစ်တော့ဘူးလားဆိုရဲအတွေ့ခေါ်လေးတွေရတယ်တချို့ဟာလေးတွေရတယ်မဟုတ်သေးဘူးဟုတ်တယ်ဟုတ်တယ်ဩအခုဒီကြည့်ရတဲ့သူတွေထဲမှာအခုလို့ပြဿနာလေးတွေရင်ဆိုင်နေရတယ်ပေါ့နော်ပြီးတော့အသေးစိတ်လေးထပ်ပြီးတော့ဟုတ်ဆွေးနွေးခြင်းနဲ့ပြီးရင်ဟိုကွာ planning လုပ်ပြီးတော့မှကိုရင်ယူရောက်မယ်ဆိုတဲ့အနေအထားမျိုးလေးရှိရသူဆိုလို့ရှိရင်လည်းဒေါက်တာနဲ့ပေါ့နော် Yumi app မှာ face to face ပေါ့နော် counseling session လေးတွေယူလို့ရပါတယ်လို့